ချမ်းသာတဲ့လူနဲ့မချမ်းသာတဲ့လူဆိုပြီးတော့ကိုယ်ပြားရတဲ့အထီးကအကြောင်းရင်းအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပြီးမယ့်အကြောင်းအရာလေးကတော့ချမ်းသာတဲ့လူနဲ့မချမ်းသာတဲ့လူဆိုပြီးတော့ကိုယ်ပြားရတဲ့အထီးကအကြောင်းရင်းဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပြီးမှာဖြစ်ပါတယ်အစီအစဉ်လေးကိုမတင်ဆက်မီကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပြီးဖို့တောင်းဆိုအပ်ပါတယ်ခင်ဗျာဥမာထားပါတော့ကျွန်တော်မှာကြက်3កောင်ရှိတယ်ဆိုပါစို့တကောင်ကိုအစ်သမားလက်ထဲပြီးလိုက်မယ်ဒါဆိုဘာဖြစ်သွားမယ်ထင်တယ်လဲတီးကြပါတယ်အမိဖြစ်သွားမှာပေါ့နောက်တကောင်ကိုကြက်တိုက်သမားလက်ထဲပြီးလိုက်မယ်တီးကြတယ်ဒီကြက်ကတိုက်ကြက်ဖြစ်သွားလိုက်မယ်နောက်ဆုံးတကောင်ကိုမွေးမြူရေးသမားလက်ထဲထည့်ပြီးလိုက်မယ်ဆိုရင်သူဟာအဲ့ဒီကြက်ကိုမွေးပြီးနောက်ထပ်ကြက်တွေအများကြီးပေါက်လာအောင်လုပ်လိုက်မယ်ရလာတဲ့ကြက်အပေါ်သူတို့တူးချင်းတယောက်ချင်းစီတိုင်းရှိတဲ့အမြင်တွေစိတ်တွေသဘောထားတွေပေါ်မူတည်ပြီးအမိတိုက်ကြက်မွေးမြူရေးကြက်ဆိုပြီးပြောင်းလဲသွားတယ်ဒီသဘောပဲလူဒီမှာလဲချမ်းသာကြွယ်ဝသူနဲ့မချမ်းသာသူဆိုပြီးတော့ကိုယ်ပြသွားစီတာဟာလဲပက်ဆန်ဒီအပေါ်မှာထားတဲ့ကျွန်တော်တို့ရဲ့အမြင်တွေစိတ်နေသဘောထားတွေပေါ်မှာမူတည်ပြီးကိုယ်ပြသွားစီတာဖြစ်ပါတယ်တချို့ကရှိတယ်ထီပေါက်ရင်ချမ်းသာမယ်မိဘစီကအမွေရရင်ချမ်းသာမယ်လာစာကောင်းတဲ့အလုပ်ရှိရင်ချမ်းသာမယ်ဒီလိုထင်ကြတယ်တကယ်ကမဟုတ်ပါဘူးဘယ်လောက်ပဲလာစာကောင်းကောင်းဘယ်လောက်ကြည့်တဲ့ထီစုကြီးပဲပေါက်ပက်ဆန်ပေါ်မှာထားတဲ့ကိုယ့်ရဲ့စိတ်နေသဘောထားကလွဲနေရင်အဲ့ဒီလွဲနေတဲ့လမ်းကြောင်းအတိုင်းပဲလိုက်သွားပါလိမ့်မယ်ခုနကလို့ပေါ့အရသမားကြီးကိုကြက်တွေအများကြီးတွားပေးလဲသူနေတိုင်းအရက်နဲ့ကြီးလို့ရပြီဆိုတဲ့အမြင်မဲ့ရှိတာကြောင့်အမိဖြစ်ုံသာရှိလိမ့်မယ်ကြက်သမားလည်းဒီတိုင်းပဲမွေးမြူသမားလက်ထဲရောက်မှသာရလာတဲ့ကြက်တွေကိုမွေးရင်းမွေးရင်းနဲ့ကြက်တွေများတဲ့များလာပြီးကျွေးဝအချမ်းသာလာမှဖြစ်တယ်အလားတူပဲတလားကို30ရှာနိုင်30ရှာနိုင်ရှာနိုင်တဲ့ပတ်စံကို30ရာအဖြစ်ပဲမြင်နေရင်30ရာအဖြစ်ပဲရောက်သွားလိမ့်မယ်စုဆောင်စရာကိုကိုငွေပြန်ရှာနိုင်တဲ့အရာလို့မြင်မှကြွေးဝချမ်းသာလာမှာဖြစ်တယ်။ဒါကြောင့်ကြွေးဝချမ်းသာဖို့အတွက်ဆိုရင်ဝငွေကောင်းမှုကအရေးကြီးတယ်ဆိုတာမှန်ပြီမဲ့ဝငွေပေါ်မှာသဘောထားတဲ့ကျွန်တော်တို့ရဲ့စိတ်နေသဘောထားတွေကပိုပြီးအရေးကြီးတယ်။အဲ့ဒီစိတ်နေသဘောထားတွေကလူချမ်းသာလူစင်ရဲ့ဆိုပြီးကိုယ်ပြားသွားအောင်အဓိကဆုံးဖြတ်ပေးနေတာဖြစ်ပါတယ်ခင်ဗျာ။ဆုံးဒီနားထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။